ตอเรมานี่တော့လဲဘူနီတူမြို့ပေါ်ရောက်လာပြန်တော့လဲဘူနီတူရှင်သေးဆိုတာဘလောက်ပဲဥသွားဥသွားမမ်းမလျှော့ဘူး တယောက်တည်းခံစားမှုနဲ့ပြောမယ်ဆိုရင်တော့ဒီမိုကရေစီရဲ့ဘယ်လိုပြောမလဲကောင်းတဲ့ဘက်ကမရတဲ့အကျိုးဆက်တစ်ခုပေါ့ဒီမိုကရေစီမှာအများသဘောတူရင်โอเคတယ်ဆိုမယ်အများကောင်းဆောင်တယ်အဲ့လိုခံရတာပဲလေတင်မလားနောက်ပြီးတော့အများဆိုရင်လုံးတယ်ဒီမိုကရေစီမှာအများဆိုရင်တော့တကူပြစ်လိုက်ငါတို့ပဲရောက်လာမယ်ငါတို့ကြိုးကံမယ်ဆိုပြီးတော့ဒီမိုကရေစီမှာကိုယ့်ဘက်မရောက်အောင်ကန်ထုတ်လိုက်တာအခု
မစင်းဟောလေဆလေးတော့တားမယ်ဆိုရင်ရုပ်ရှင်အနှစ်သာရကိုမစင်းစားအောင်တော့ကျင်တဲ့ဘောကလေတခါကျတော့သူ့ရဲ့သဘောကအနှစ်သာရရှိတယ်ဗျာသူကမကောင်းတဲ့မျိုးသမီးဖြစ်သေးဥစားဝင်သူကဘယ်လိုပုံစံထိသွားလို့ရလဲဆိုတော့သူဆလေးတော့တော်တော်တော်မတူဘူးလေနော်တော်တော်သဘောတူကအဖေကိုပြန်ပြောတဲ့ဒါတယောက်ကအရက်တောက်ထားတယ်ဆိုရင်သဘောကျတယ်ဒါအရက်မတောက်ထားတဲ့ခါကျရိုင်းတာပြောသွားပြီကျွန်တော်ပြောတော့အရက်တောက်ထားအရက်ချိန်ကျော်သူကရိုင်းတာလူကိုယ်နဲ့စိတ်မဟုတ်ဘူးအရက်ကြောင့်ဒါအရက်တောက်လို့ခွင့်မပြုဘူးဆိုရင်ဘလိုင်းရိုင်းရတော့မှာလေအဲ့တော့ခုနပြောသူစဉ်းစားမှလည်းဟိုအမှန်တမ်းပြောမယ်ဆိုရင်အနုပညာသဘောလေးတွေနားလည်ဖို့တော့လိုတယ်အနုပညာဘယ်ဘက်သွားချင်တာလဲဘယ်ဘက်သွားချင်တာလဲဟိုပေါင်ကြီးနဲ့အနုပညာကိုရေးထားလို့မရအောင်အဲ့တော့ခုနကပြောသလိုစဉ်းစားလူကြီးတွေဘက်ကလည်းဟိုလှုပ်လို့ရလှုပ်တယ်မဟုတ်တာကြပိတ်တယ်ပြောချင်တယ်ပေါ့အကိုတို့တချင်းတင်တယ်တချင်းမရအောင်တက်မှာဇင်းရုံနဲ့မကန့်ညီဘူးတပြိညာနေထွက်ရွှေကြလိုအောင်မျိုးမှာတမအိယာပေါ်မှာဟိုဘရာဇီယာကြီးတန်းလန်းနဲ့တင်ထားတာပါညာဒါပြောချင်လှုပ်ပေးတယ်ဆိုတော့ကျွန်တော်ပြောတဲ့ဘောအဲ့ဒါကလည်းခုနတစ်ချက်ပြောပြမလို့ပိုစတာပြဿနာအခုပြောရတဲ့ဘောကဒါတွေကစင်စာနဲ့မဆိုင်ဘူးဆိုပေမဲ့သူတို့ချုပ်တယ်ကပိုစတာပါချုပ်ကမှာဟောနော်တောင်းဝင်ယူမဲ့ဆိုအပြည့်ယူကိုနဲ့အခုလိုအခုတို့တရားဝင်တင်တဲ့လူကြမပေးဘူးပေါ့ခုမနေ့ကထွက်လာတယ်ဟိုတနေ့ထွက်တဲ့ချင်းကြတော့ဟိုသူတို့မတင်တော့လွတ်သွားတယ်ဆိုရင်ဒါဆိုရင်စီကားလိုက်နိုင်တဲ့လူတွေအားလုံးကမှားတယ်လို့ဖြစ်မနေဘူးလားဟာငါတို့ကမတင်တော့ပါဘူးဆိုရင်သူတို့အယုံကြည်မရှိသူဖြစ်သွားမယ်အဲ့ဒါဆိုသူတို့အယုံကြည်မရှိတာပါလဲဆိုတော့စင်စာဖွဲ့အယုံကြည်မရှိဆိုရင်သူတို့တင်မှုဖွဲ့ထားတယ်ပြန်ကြိုင်းဝင်ကြီးတဲ့နာကိုအယုံကြည်မရှိသူလို့ဖြစ်မယ်ကျန်ကျန်ရေးဝင်ကြီးတောင်မယုံကြည်မရှိဆိုရင်လက်ရှိအစိုးရတာဝန်ပေးတဲ့ဆက်လက်ရှိအစိုးရကိုယုံကြည်မရှိလို့ဖြစ်သွားမယ်ပြောချင်တဲ့သဘောကအကိုရောလက်ရှိအုပ်ချုပ်တဲ့အဖွဲ့အစည်းကိုကိုယ်နိုင်ငံရဲ့အစိုးရကိုယုံကြည်တယ်လေအားကိုးတယ်လေချစ်တယ်လေတောင်အကိုရောကိုယ်ကစီကံလိုက်နာတယ်ဒါပေမဲ့လိုက်နာရင်မင်းသွားမလိုက်နာလို့ရှာလုချင်တာလုဆိုတော့ဒါမျိုးကြတော့အစိုးရကနည်းနည်းလေးတော့မှားနေတော့အခုမြင်တယ်ဟုတ်ပြောလို့ main လေးတွေမတော်တရားပုံနေနဲ့တက်တာလေဟိုကိုယ်တလုံးဖြစ်လူနေပါတယ်ကိုကြော်ညာပြီးနာမည်ကြီးအောင်လုပ်နာတယ်ကြတော့တားမယ်လို့မရှိဘူးလေအခုပြောရတော့ဒါကျတော့ဟိုတားနေတာမဟုတ်ကောပြောချင်တယ်ဗျဒါကြီးကြိတ်ကောင်းတဲ့အလုပ်တော့မဟုတ်ဘူးအဲ့မှာလေအခုခုနပြောသလိုမှတ်ချက်တယောက်ပြီးတော့လေအခုဖတ်လိုက်ရတော့အခုစိတ်ကူးရလို့ပြောပြတာပါအခုတော့ထုံးဆိုင်နေဟိုကောင်းတဲ့ဘက်ကပြောတော့ဗောနော်ဆိုးတဲ့ဘက်ကလူကလည်းဘာပြောလဲဆိုတော့ဟာယူရီးယားတွေဆိုပါလိဂျပန်နေကိုရီးယားတွေမှာဒီထက်တော့ဆိုးသေးတယ်အဲ့ဒါမပြောဘူးဒါဆိုအခုပြောချင်တာအဲ့လူကျေးဇူးတင်တယ်မင်းကငါ့ကို against လို့ပြောတာဒါပေမဲ့ main against လို့ပြောတာကငါတို့ကောင်းအောင်ပြောပဲပြောပြတာဂျပန်နဲ့ကိုရီးယားမှာအဲ့လိုဖြစ်နေတာငါတို့အခုလည်းမဖြစ်သေးဘူးလေအဲ့တော့ငါတို့ရှေ့အစဉ်ဆက်ကလူကြီးတွေတော်လို့မဟုတ်ဘူးလားမင်းပြောတဲ့အဖြေမှာပေါ်နေပြီလေဟုတ်နော်ဂျပန်ကိုရီးယားစီဘယ်ဘွားရောက်သွားပြီလေယူရီးယားစီဘယ်ဘွားရောက်သွားလဲမင်းတို့ကြည့်ချင်တာအခုကြည့်ရအောင်ဟုတ်နော်တို့စီမှာတရားဝင်မှာမရှိပါဘူးဟုတ်နော်အဲ့တော့မင်းပြောသလိုဒီနေ့ထိဒီနေ့မှတစ်ခုထွက်တယ်ပြဿနာတက်တယ်သူတို့နိုင်ငံမှာထွက်နိုင်ကြပြီမင်းပြောတယ်ဟုတ်တယ်နော်အဲ့တော့ငါတို့တော်လို့ပေါ်မဟုတ်ဘူးလားငါတို့ဆိုတာကိုယ့်ကိုပြောတာမဟုတ်ရှေ့အစဉ်ဆက်ကထိန်းသိမ်းခဲ့တဲ့လူတွေမကျေစုံမတင်တယ်ဘူးလားနော်မင်းပြောတဲ့စကားမှပဲပေါ်သွားနော်ငါကပြောတာမဟုတ်ဘူးအဲ့မေးတဲ့ကောင်လေးကိုပြန်မေးချင်တာဂျပန်နဲ့ကိုရီးယားတွေမှာကြာပြီဟုတ်ပြီအဲ့လူဖြစ်ခဲ့တာကိုငါတို့ခုနိမဖြစ်သေးဘူးလေမင်းပြောတာကြာပြီလို့ပြောတယ်ဆိုတော့အဲ့လူတွေဖြစ်တယ်ငါတို့မဖြစ်သေးတာကငါတို့အစဉ်ဆက်ကနာမည်မပြောတော့ဘူးလူတွေထိန်းနိုင်လို့မဟုတ်ဘူးလားဒီနေရာမှာအကုန်လုံးမပြောရင်ပြောမယ့်လူမရှိတော့တာပြောပေးနေကြတာဒါမျိုးမကောင်းဘူးနော်ဆိုတော့ဒါပေမဲ့အဲ့လိုမကောင်းစွာတွေပါပဲခေါ်ဈေးတွေတက်လာပြီးဈေးတွေတက်လာငားကြကကြချို့ကြဖော်ကြလောက်လာတဲ့ခါကျတော့အမျိုးကောင်းသားသမီးတွေကအတူယူမှားမှာဆိုတော့အခုတော့ပြောတာပါဒါကြောင့်မို့ခုနပြောသလိုဟိုစင်စာကလည်းထိန်းနေတယ်ပြည်သူကလည်းမလို့အပ်ဘူးဆိုတော့ဒါကိုအာမပေးဘူးဆိုတော့သူတို့ရေးတဲ့ထောက်ခံချက်စာတွေအများကြီးလည်းမြင်နေရတယ်အခုလိုပြောရတဲ့ပေါ့နော်အဲ့တော့အစိုးရဘိုင်းကလည်းခုနပြောသလိုစင်စာကတခုတည်းပဲပုံချတာလို့မရဘူးစင်စာကိုစင်စာနိုင်ငံအုပ်ချုပ်တဲ့အဖွဲ့အစည်းမဟုတ်ဘူးလေအခုပြောရတဲ့ပေါ့တမအဲ့တော့လူမှုကွန်ရက်ပေါ်မှာစိုးစိုးဝါးဝါးဖြစ်လာရင်ထိန်းနေတင်းနေတခုတော့အကိုကရှိတဲ့နယ်လို့ပြောတာကနောက်အနာဂတ်အတွက်ပြောတာပြောသလိုပေါ့နော်အုတ်ချုပ်သူအဖွဲ့စည်းရတာပါရင်ဒီကိစ္စလွယ်လွယ်လေးပါအခုပြောရတယ်ပေါ့အခုက Facebook တင်းရှိတယ်ပေါ့ Facebook မှာတင်းကိုဖြုတ်ချခံတယ်သူတို့ဖြုတ်ချရင်ဖြည့်ချင်းဖြုတ်ချတယ် YouTube လည်းနိုင်ငံအဖွဲ့စည်းရတာ
ဒါကြီးကဖေသူတို့ဘက်ကသာဆန္ဒရှိခဲ့ပြောတာလေဒါမရှိအောင်ဆိုသူတို့ YouTube ကလည်းဖြုတ်ပေးရမှာပဲအခုပြောရတဲ့ဘောဒါကအခုပြောဘလောက်ပဲဆန္ဒရှိရှိပါအခုပြောတဲ့ဘောဟုတ်တယ်မလားကျွန်တော်တော့ကိုယ့်ကိုကြိုက်လို့ဒေါင်းထားတော့ကိုယ်နဲ့မတက်နိုင်ဘူးဘောအဲ့တော့ share လို့ရှိရင် Facebook ကဖြုတ်ချမယ် YouTube မှာလည်းဖြုတ်ချလို့ရရလည်းအများကြီးရှိပါတယ်ကျွန်တော်တို့ report ထူတာလို့ဘောပြောကျင်တဲ့ဘောပြုတ်ချတော့လို့တဲ့နေလည်းအများကြီးရှိပါတယ်ဒါမဲ့အခုပြောရတဲ့ဘောဟိုအထီးကကလစ်လူရှုခံရတာကြောက်ဖို့အကောင်းဆုံးလေ necklace လုပ်တယ်ပေါ့နော်ဘယ်သူမှထိထိရောက်မပြောကြတော့အကိုတို့အိမ်နေမှာကွာလူကြီးမိဘခလေးတွေတောင်းကြနေကိုဘာမှပြောပဲလွတ်ပေးတိုင်းခလေးပူဆိုးလာလေပြောချင်တယ်ကွာအင်းကလူကြီးမှာဧည့်သည်လားအချိန်မှာလူကြီးတွေဟဲ့တိတိနေမင်းတို့လုံလောက်အောင်ဆိုရင်တော့အဟန့်ရှိဖို့လိုတယ်အခုပြောအစိုးရရဲ့အထိပ္ပယ်ကလည်းအဟန့်ပါတခုဆိုသူဟန့်လိုက်တယ်ဆိုငြိမ်သွားမှာပဲပြောချင်တယ်ကွာကိုရင်တော့ဖြစ်ဖို့ပါလေဥစော်တွေဝင်ပြီးတော့ဒီခင်းပြာကိစ္စဆိုလေဥစော်တွေကဒါကိုအရေးကြီးမယ်ဆိုပြောလိုက်တဲ့အခါကျကျွန်တော်ကြိုက်တယ်ဥစော်တွေအခုဥစော်တွေဘာပြောမလဲကျွန်တော်စောင့်တယ်ဘာဖြစ်လို့လဲပြောမဲ့လူဟာအခုမြင်တာသူတယောက်ပဲရှိတယ်လို့အခုမြင်တယ်ဘာကြောင့်လဲဆိုပြန်ကြားရေးဝန်ကြီးပြည်ထရေးဝန်ကြီးတက်ဆိုင်တဲ့ဝန်ကြီးတွေမပြောလာရင်ဒီသမရာယုံမှရှိတဲ့တာဝန်ရှိတဲ့ဥစော်တွေကတော့ तू ကတော့တခုဆိုရင်အခုမြင်တော့ပေါ့နော် तू ဝင်ဝင်ပြီးပြောတာကိုမြင်တဲ့အတွက် तू ပဲထိန်းနေမလားပေါ့ဒါတော့အခုစိတ်ထဲမှာရှိတာပါအနုပညာကိုတစ္ဆာမှာဖောက်လို့အခုဒီနေရာမှာဒီလိုပဲနေခဲ့တာလေဆိုတော့အခုအထင်မလဲစေချင်ပါဘူးပြီးတော့ဟိုဆရာလောက်တယ်လို့လည်းမမြင်စေချင်ပါဘူးဘသူ့မှာလည်းပါဆနယ်မဟုတ်ပါဘူးကို့အနုပညာလောကကြီးပျော်ရွှင်ချစ်ချစ်ခင်ခင်နဲ့အရင်လိုပဲသွားခြင်းနဲ့ဆုံးဖြူတွေကိုလည်းပြောချင်တာအနုပညာလောကလည်းဝင်လာခဲ့ပါကြိုးစားပါလေဒါမဲ့အနုပညာလောကသားတွေကိုဧည့်သည်ဟာအင်ရှင်ကိုမျက်နှာပြက်အောင်မလုပ်ပါနဲ့ဒါမှဧည့်သည်ဟာအင်ရှင်တွေအကုန်လုံးကိုဟိုဘယ်လိုပြောအချက်တကွဲအကျိုးနဲ့အောင်ဖြစ်ပြီးမှကျမကဂီတသမားပါဆိုရင်တော့အကိုတို့ကအင်ရှင်ကတော့ကျွန်တော်အိမ်လာတဲ့ဧည့်သည်သူမဟုတ်ဘူးဆိုကျွန်တော်ပြောရမှာပဲဘာကြောင့်ကျွန်တော်လောကထဲမှာရှိတဲ့ဧည့်သည်တွေကအဲ့လိုမဟုတ်ဘူးအင်ရှင်တွေကအဲ့လိုမဟုတ်ဘူးလေကျွန်တော်တို့ရက်ွက်ထဲလာတယ်ဗျဥမာအပြင်းလာလို့တော်သူကယူပြီးကိုတလုံးချုပ်ပြီးဝင်လာမယ်ကျွန်တော်ရက်ွက်တယ်ကျွန်တော်တော့အဝိဝိပေးရမှာပဲလေကျွန်တော်တာဝန်ရဟုတ်တယ်မလားကျွန်တော်တော့အဝိမဝိပေးလို့မဖြစ်ဘူးကျွန်တော်ရက်ွက်တယ်မှာဒီလိုအယူမှဒီလိုမျိုးအဝိဝိစားမရှိတိုင်းရှောက်သွားတာလက်ခံရင်ကျွန်တော်ဘာအင်ရှင်တွေကိုရိုင်းရကြမှာလေအဲ့တော့ကျွန်တော်တို့ကအဝိဝိပေးဖို့ကြိုးစားတယ်ဟုတ်လားနော်တက်ဆိုင်ရအဖွဲ့စည်းကိုကျွန်တော်လာယူခေါ်ပါသူဒီအစိတ်အရှင်တွေဘယ်လိုရှိပါလဲပြောပေးတယ်ဒါဥပမာနဲ့ပြောပေးတာလေဒါကျွန်တော်တို့ရဲ့တက်နိုင်တဲ့ရည်ရည်မှုပဲဟုတ်လားဒါမှမဟုတ်ဒီအယူမှကိုခေါ်ပြီးတော့စော်ကားလိုက်ရင်ဒီရက်ွက်ကလူတွေမကောင်းတာလေဟုတ်လားအကူတော့ထိန်းပေးတဲ့အဖွဲ့မှာပါတယ်ဆောင်ရှောက်ပေးတယ်သူ့မဖြစ်တဲ့နာဖြစ်အောင်ပြောပြတယ်နောက်ထပ်နာမယ့်အယူမလေးလေအခုတို့ကောက်ွယ်ဆောင်ရှောက်ပေးမယ်အဲ့လိုအယူမတွေပါလာခဲ့ရင်ဒါတင်စားပြီးပြောတာပါဟိုလူကိုပြောတာမဟုတ်ပါဘူးကျွန်တော်အခုတို့ရက်ရွာပြောတာကိုတို့ဂီတလောကအနေနဲ့အဲ့လိုမျိုးစိုးစိုးဝါးဝါးကြီးတွေလုပ်မယ်ကျွန်မဂီတလောကပါဆိုရင်ကိုတို့ကတော့ဒါအေရှင်နေဂီတလောကရဲ့ဟုတ်တယ်နော်အခုလက်ရှိမှာဂီတဒီလာတဲ့တန်တန်လူတိုင်းသိတယ်အခုခရိတ်တရက်မှမအမှုပညာလောကထဲထွက်သွားရေးမရှိဘူးဆိုတော့နောက်လာမယ့်လူတွေလည်းကြိုးစားပါတယ်ဒါမဲ့အေရှင်ကိုတော့ဧည့်သည်ကညနာပြက်အောင်အိုးမဲ့တုတ်တဲ့အလိုမျိုးတွေလောက်ကြပါနဲ့တော့အခုပြောချင်ပါတယ်။ဘာကြောင့်လဲဆိုတော့ပြည်သူတွေအားလုံးဖတ်တဲ့ပြောတဲ့စကားလုံးလေးတွေ comment လေးတွေလည်းတက်ဆိုင်ရာတာဝန်ရှိသူများက screenshot ရိုက်ပြီးတော့တက်ဆိုင်ရာဝန်ကြီးဌာနရဲ့တာဝန်ရှိတဲ့လူတွေတင်ပေးကြပါ။ပြည်သူတွေကတော့ဒီလိုပြောနေပါပြီဆိုတာမျိုးလေးလှုပ်ပေးခြင်းအပြင်ဟိုလူကြီးတွေသိနိုင်ပါတယ်။တော့ကြအစိုးရကမပြစ်ပေဘူးဆိုတာလေးကိုနည်းနည်းလေးလက်လက်ရောရောလေးပြည်သူ့ရဲ့ဘက်ကလည်းရက်တည်ပေးပါလို့ပြောချင်ပါတယ်ခင်ဗျာ။